အားလုံးပဲမင်္ဂလာပါကဲခါဦးတို့ကဒီနေ့အားလုံးကိုအရန်သတိရပါတယ်ဆိုတဲ့အကြောင်းလေးကိုအဲ့ဒါလာပြောချင်လို့တက်လာပါတာပါဘာလို့လဲဆိုတော့ခါဦးတို့နှစ်ယောက်လုံးကချက်ဖွားစီကိုတွက်လဲကြတာလေအဲ့ဒါခီးကလည်းလူကလည်းခီးကအရန်ပန်းတော့လိုင်းပေါ်မတက်ဖြစ်တာပါပြီးတော့ချက်ဖွားရဲ့ညီမကလည်းဒီ28ရက်နေ့ဆိုရင်ရန်ကုန်ပြန်တော့မှာပေါ့နော်ပြီးချက်ဖွားရဲ့အကူကလည်း28ရက်နေ့ဆိုရင်ဩစတြေးလျကိုပြန်တော့မှာမလို့ခါဦးတို့လည်းခီးစဉ်နေစက်နေရနဲ့အဲ့ဒါbusy နေရပါတော့ဒါပေမဲ့အားလုံးကိုတတိယရပါတယ်လို့အဲ့ဒါလေးကိုပြောချင်လို့ပါဟုတ်ပါတယ်အားလုံးကိုကျွန်တော်တို့နှစ်ယောက်လုံးကအရန်တတိယရတယ်နော်အဲ့တော့ဘာလို့လဲဆိုတော့ကျွန်တော်တို့ခီးတွေသွားတယ်ခီးတွေသွားတဲ့အချိန်မှာလေရင်ကွင်းမှာနောက်ကျတာတွေပိုင်းနဲ့ဆိုတော့ကျွန်တော်တို့လည်းအရန်ကိုပင်ပန်းနေရပါတော့အဲ့တော့အဲ့ဒါကြောင့်ကျွန်တော်တို့လိုင်းပေါ်မတက်ဖြစ်တာပါအဲ့တော့ဟိုနေ့ကကျွန်တော်တို့ကြည့်ရှုပေးတဲ့သူအားလုံးကိုလည်းကျေးဇူးတင်တယ်အဲ့ဒါပြောမလို့ဆိုဟုတ်တယ်ချက်ဖွားနဲ့လေခါဦးတို့ရိုက်ထားတဲ့ဗီဒီယိုလေးလေအဲ့ဒါ1 million ပေါက်သွားတာအဲ့ဒါခါဦးတို့နဲ့ချက်ဖွားကိုချက်ပေးကြတဲ့သူတွေအားလုံးကိုလည်းအရန်ချက်ပါတယ်လို့ဟုတ်ပါတယ်အားပေးကြတဲ့သူတွေအကုန်လုံးကိုလည်းကျေးဇူးများတင်ပါတယ်ခါဦးကဒီကနေချစ်တယ်ဆိုတဲ့အကြောင်းလေးကိုလာပြောပြတာပါဟုတ်ပါပြီအဲ့တော့ကျွန်တော်တို့အပြောတွေရှော့ပြီးတော့ကျွန်တော်တို့အလူဗီဒီယိုလေးတွေကျွန်တော်တို့မကြည့်ရတာကြာပြီဆိုတော့ကျွန်တော်တို့နဲ့အတူတူကြည့်မယ်ဗျာနော်ကျွန်တော်အခုရက်ပိုင်းဂျင်တော့သွားနေပါလေကဲကျွန်တော်တို့အပြောတွေရှော့မယ်ကျွန်တော်တူတူကြည့်မယ်နော်အဖိုင်းရေမင်္ဂလာပါအဖိုင်းရေတမီးရေမင်္ဂလာပါဒါလေးတထောက်ဘလို့ရောင်းလဲတထောက်ဘလို့တထောက်ရောင်းတထောက်တထောက်သုံးထောက်ပဲကျန်တော့တယ်မိုးတွေကလည်းအရန်ရွာနေရဆိုထားကုန်ပြီးပြီလားဟုတ်တယ်ပြီးပြီတမီးထားကုန်ပြန်ရတော့မှာလားပြန်တော့အဲ့ဒါဆိုရင်တမီးတို့ဝယ်လိုက်မယ်နော်ဒါတထောက်ကိုတထောက်နဲ့မဝယ်ပဲနဲ့တထောက်ကိုတထောက်နဲ့ဝယ်လိုက်မယ်အိုးများတာဟိုတမီးရဲ့တထောက်တထောက်ကိုစစ်ပေးတယ်သူများတွေကဟုတ်လားသူများတွေကစစ်ပေးတယ်တမီးတို့ကမစစ်တော့ဆယ်စားပို့ပေးလိုက်တော့မှာနော်အဲ့မိုးတွေလည်းရွာနေဆိုတော့ပြန်လို့ရအောင်နော်အဲ့နိုင်ငံသားမှနေတယ်ကိုထုံးခင်နဲ့မခါဝကနေပြီးတော့အဖွားလိုရာသုံးဖို့ပေါ့နော်အလှငွေ3,000သူလမ်းပေးရနော်ကျေးဇူးတင်ပါတယ်ဝမ်းသာပါတယ်ဟုတ်ကဲ့ဟောအဖွားကိုနိုင်ငံသားနေပြီးတော့ဒါလူလူကလှမ်းလှူပေးတယ်ကိုထုံးခင်နဲ့မခါဘူးအဖွားကျေးဇူးတင်စကားလေးပြောပေးပါအောင်နော်ကျေးဇူးတင်ပါတယ်လူတည်တဲ့လူနိုင်တန်းနိုင်ကျွေးနိုင်မွေးနိုင်ပါစေတက်ကြီးဝါကြီးတွေကိုဒီတဲ့ဆယ်စားလောက်လဲတိုးတက်ပြီးကြီးဝါကြီးရှင်နိုင်တန်းနိုင်ပါစေလို့ဖွားဆုတောင်းပါတယ်အဖွားပေးရဆုနဲ့ပြေပါစေနမမဟောဘလို့ဟုတ်လေနမမနမမအစက်ကဟောကဲအားလုံးပဲဗီဒီယိုလေးကြည့်ပြီးသွားကြပြီဆိုတော့အားလုံးကြည်နုပြည်တည်ဖြစ်ကြပါစေလို့ခါဦးကဆုမကောင်းတောင်းပေးလိုက်ပါရဲ့ရှင်ဟုတ်ပါတယ်အဲ့တော့ကျွန်တော်တို့ဗီဒီယိုတွေကိုအများအားလာကြည့်ပေးနေတဲ့တယောက်ချင်းစီတိုင်းကိုဒီနေ့အားနေကျေးဇူးတင်ကြောင်းပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီထက်မကလှူနိုင်အောင်လဲကျွန်တော်တို့ကြိုးစားနေပါတယ်အဲ့တော့အားလုံးပဲစမ်းမချမ်းသာပြီးတော့လိုအင်ဆန္ဒတွေပြည့်ပါစေလို့ကျွန်တော်တို့နှစ်ယောက်ကဆုမွန်ကောင်းတောင်းပေးပါတယ်ကျွန်တော်တို့နောက်မှပြန်တွေ့မယ်ဗျာနော်